ပြည်ထ நே နိုင်ငံတောင်ပိုင်းမှာရှိတဲ့ပြားလိုက်တခုမှပြသထားတဲ့အ junit ပညာပစ္စည်းတွေကတဝက်ကျော်လောက်ဟာအတူတွေဖြစ်တယ်ဆိုတာကိုတွေ့ရှိခဲ့ရတယ်လို့သိရပါဗာပီကနံမျိုးပြင်မှာရှိတဲ့အနီဒီတောက်မှ ATDRS ပြားလိုက်မှအခုလိုတွေ့ရှိခဲ့ရတာဖြစ်ပြီးမြော့တော်ဝင်ကတော့အခုဖြစ်ပြက်ဟာကဆိုးကြီးတခုဖြစ်တယ်လို့ညွှန်းပြဆိုခဲ့ပါဗာ အရိပြရိုက်ဟာ1859ခုနှစ်မှာမွေးဖွားပြီး1922ခုနှစ်မှာကွယ်လွန်ခဲ့တဲ့ဒေတာရီအနုပညာရှင်တဦးကိုဂွန်ပြူတိဆောက်ထားတာဖြစ်ကသူ့ရဲ့အမိကိုပဲပေးထားပြီးပြည်내ပြဆင်မှုတွေအကြီးအကျယ်ပြုလုပ်ပြီးတဲ့နောက် ABLA 29နှစ်နီးမှာမှပြည်내ဖွင့်လှစ်ခဲ့တာဖြစ်ပါတယ်။ပြရိုက်ဟာအခုတလောမှာပကြီကား80လောက်ကိုဝယ်ယူရရှိခဲ့ပြီးအဲဒီဝယ်ယူရရှိမှုတွေက60ရာဂဏန်းလောက်ဟာအတုတွေဖြစ်တယ်လို့တမိုင်းပညာရှင်တဦးကစတင်တွေ့ရှိခဲ့တာဖြစ်ပါတယ်။ Adrian Taurus ဟာအန်ဒီဒေတာရဲ့ကြီးကြဲရဲပကြီးစရာဖြစ်ပါတယ်။သူဟာဒီဒေတာရဲ့အစပိုင်းတစ်ခုလည်းဖြစ်ပြီးသူဟာကျွန်တော်တို့ရဲ့ပကြီးစရာတူဦးဖြစ်ခဲ့ပါတယ်လို့မြို့တော်ဝင်ပါနီယိုကပြောခဲ့ပါတယ်။အနုပညာသမိုင်းပညာရှင် Eric Vogardah ဟာပြ赖မှရှိတဲ့ပြည်စိုးအထုတွေကိုတည်ထားမိခဲ့တာဖြစ်ပြီးပကြီးကားတွေကိုချိှ့ချုံချိန်မှာပုံမှန်မဟုတ်တာတွေကိုတည်ထားမိခဲ့တာဖြစ်တယ်လို့ပြောခဲ့ပါတယ်။သူ့ရဲ့တွေးရှိမှုကိုဒေတာဆိုင်ရာယေချေမှုအဖွဲ့အစည်းထံအကြောင်းကြားခဲ့ပြီးသူ့ရဲ့တွေးရှိချက်ကိုအတည်ပြုနိုင်ဖို့ကျွမ်းကျင်သူတွေဆယ်လှုပ်ပေးဖို့လဲတောင်းဆိုခဲ့တာဖြစ်ပါတယ်။ ပြ赖တခုလုံးမှရှိတဲ့လက်ရပောင်း240လောက်ကိုဆွတ်ဆေးခဲ့ပြီးရှုဆာနှခုဟာအထုတွေဆိုတော့ကိုဖော်ထုတ်နိုင်ခဲ့ပါတယ်။အခုဖြစ်ပျက်ကိုစုံစမ်းစစ်ဆေးမှုတွေလှောက်ဆောင်တော့မှာဖြစ်ပြီးပြည့်ရှိသူတွေကိုရှာဖွေတော့မယ်လို့ပြ赖တောင်ဝင်ရှိသူတွေကကြေညာခဲ့ပါတယ်။